ပါမဖြစ်ဆိုတဲ့အခန်းကြီးကအများကြီးပဲတမိုင်းဆရာကြီးနဲ့တွေ့လိုက်နေပါဘေးမေကွန်းကတော့မပါမဖြစ်မနေထဲ့တင်နေဘေးကတော့ပါတင်နေပေါ့နော်အာနောက်လူပြောင်ရှုထောင့်မျိုးစုံကနေပေါ့နော်ပါတင်နေလို့ပြောတဲ့အကြောင်းအရာကြီးပဲစီလိုက်ရင်ကိုပဲအများအကုန်လုံးဖြစ်သွားတယ်ဆိုတော့ correlation တကားပြဖန်တီးရဲ့နေရာမှာတော့ဒီဇက်ကောင်ရဲ့ character အရာပေါ့သူစိတ်တရားဘယ်ရွယ်ကလေးကဒီလိုစိတ်ဓာတ်တွေဂိမ်းဝင်ခဲ့တာလဲသူကဘယ်လိုမျိုးရွာဆန်းသက်လာတာလဲသူကဘာကြောင့်ဒီလိုဆုံးဖြတ်ချက်ကြီးချရလဲအဆရှိတဲ့ဖြစ်ပေါ့နော်ရုပ်ရှင်စံအောင်ရုပ်ရှင်စံအောင်ဆိုတဲ့နေရာမှာတမိုင်းချက်လက်ကသွေဖြီး၍မဟုတ်တမိုင်းချက်လက်မှတ်ကန်ရနေဒါမဲ့ကိုယ်တို့တင်ပြမှုရဲ့ presentation နဲ့ဝင်အောင်တော့အချို့ချက်လက်တော်တော်များများတော့ကိုယ်တို့ထည့်နိုင်မှာမဟုတ်လောလောဆယ်တော့9လရထားတယ်9လတွင်းမှာပြီးအောင်ရိုက်မယ်လို့တော့ရထားတယ်ဆိုတော့အမြင်ရတဲ့ခက်အခဲတွေဒီကားကြီးကစကားရအပြည့်စုံမှုအပိုင်းနဲ့အရင်လောက်ရတာဆိုတော့လေအဲဒီလိုပြည့်စုံမှုအပိုင်းတွေကြောင့်အာဒီကိုတတ်မှတ်ထားတဲ့9လတွေမပြီးခဲ့လို့ပြီးအောင်ဆက်ရမှာပေါ့